ပြည်မြို့လမ်းလျှောက်တဲ့ဇန်အတွက်ဆိုင်ရဲနေရာတွေမန်တဲ့နေရာတွေလာရောက်လျှောက်ထားနိုင်ပြီလို့တာဝန်ရှိသူကပြောပါရယ်ဒီသတင်းကိုတော့ကုမင်းညိုကပေးပို့ထားပါရယ်ရှင်အခုနှစ်ပြည်မြို့မှာကျင်းပမဲ့ဇန်ပွဲတော်မှာတော့လမ်းလျှောက်တဲ့ဇန်ကိုပါထည့်သွင်းထားပါရယ်ဒါကြောင့်ပြည်မြို့လမ်းလျှောက်တဲ့ဇန်မှာပါဝင်ဆင်နွှဲမဲ့စတုတီတာကျွေးလိုသူတွေဈေးရောက်မဲ့သူတွေအတွက်ဆိုင်ရဲနေရာတွေမန်တဲ့နေရာတွေလာရောက်လျှောက်ထားနိုင်ပြီလို့တာဝန်ရှိသူတယောက်ကပြောပါရယ်ဖြိုပြေးမန်တဲ့အနေနဲ့ဘိုးမန်တဲ့ကလည်းကနားလန်လန်လျှောက်တဲ့ဇန်နေရာမှာဖွင့်နေမယ်တခြားမန်တဲ့လေးခုဖွင့်နေမယ်နောက်ပြီးတော့ကျွန်တော်တို့ကတိုင်းသာရိုးရာမန်တဲ့တီပါဝင်မှာဖြစ်ပါတယ်တိုင်းသာရိုးရာမန်တဲ့ဆိုတာကရခိုင်ရိုးရာမန်တဲ့တီနောက်တစ်ခုကကရင်တို့ရှမ်းတို့တိုင်းသာတွေရေကစားဖို့မန်တဲ့တီဒါမျိုးတွေလည်းထည့်သွင်းထားပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ကစတုတီတာမန်တဲ့တီစတုတီတာကျွေးမွေးနိုင်မယ်မန်တဲ့တီကိုလည်းကျွန်တော်တို့ကစီစဉ်ထားမှာဖြစ်ပါတယ်အဲ့လိုစီစဉ်ထားတဲ့အခါမှာကျွန်တော်တို့ဘီသူမဆိုလာရောက်ပြီးတော့အဲ့နေရာကိုအခမဲ့လျှောက်ထားနိုင်ပါတယ်လျှောက်ထားတဲ့အခါမှာလည်းစတုတီတာကျွေးမွေးဖို့အတွက်ကိုစီရင်ပေးထားတယ်ဆိုဥရသူစနစ်နဲ့ပဲကျွန်တော်တို့ကနေရာတတ်မှတ်ပြီးတော့ဟိုချန်ထားပေးမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ကဒီထဲမှာဈေးဆိုင်တွေလည်းထည့်ထားတာရှိပါတယ်ဈေးဆိုင်တွေကတော့ကျွန်တော်တို့ဒါဟိုရမုံဝင်9000ပေါ့နော်တစ်ခါအောင်9000သတ်မှတ်ထားတယ်ဥရလူစနစ်နဲ့ပဲလျှောက်ထားနိုင်အောင်စီစဉ်ဆောင်ရွက်ထားပါတယ်လမ်းလျှောက်တဲ့ကြံကိုပြည်မြို့ကန္တာလန်စင်စုဓာတ်ရုပ်လမ်းထိပ်ကနေတန်လန်းထိပ်ထိအတွင်းကိုလမ်းလျှောက်တဲ့ကြံပြုလုပ်တော့မှာဖြစ်ပြီးအဲဒီမှာဗဟိုရေစကားမန်နဲ့ဖြော်ပြေးမန်နဲ့အတူရေကစားမန်နဲ့ကြီးလေးခုပါပါဝင်ပြီးလမ်းလျှောက်မှာမန်နဲ့ငယ်တွေကိုလည်းခွင့်ပြုပေးသွားမယ်လို့သိရပါဗျ။ပြည်မြို့ကန္တာလန်တက်လန်းထိပ်ကနေပြီးတော့ကျွန်တော်စီရင်စုတာယုတ်လမ်းကြားတဲ့ပေါ့အရှိပေးအပြင်ပေး3500ပေါ့မှာလမ်းလျှောက်စကြံပြုလုပ်မှာဖြစ်ပါတယ်။တခြားရေကစားဖို့အတွက်ကိုတခြားရေကစားမှန်တဲ့အသေးတွေပေါ့နော်အဲ့ဒါလေးတွေကျွန်တော်တို့ဟိုနေရာခြားထားခွင့်ပြုသွားမှာဖြစ်ပါတယ်။ပြည်တကြံမှာရခိုင်၊ကရင်၊ရှမ်းစတဲ့တိုင်းရင်းသားတကြံမန်နဲ့တွေလည်းပါဝင်မှာဖြစ်ပေမဲ့တိုင်းရင်းသားတချို့ကတော့အခက်အခဲတွေရှိနေတယ်လို့သိရပါတယ်။မန်နဲ့လုပ်ပြီဆိုလို့ရှိရင်မန်နဲ့မှာဒီကစားမဲ့မိန်းကလေးတွေပါမယ်လေသူတို့ရဲ့ဝတ်စုံစည်းတို့နောက်ပြီးတော့အဲ့ဒီလေးစကြံလေးရဲ့မှာသူတို့ရဲ့စားစည်းတွေနောက်တကရင်းအဖွဲဟိုထဲရင်းပါလာမယ်ဆိုလို့ရှိရင်အကကတဲ့ကလေးမတွေရဲ့ဝတ်စုံစည်းမှာအကျေရှိတယ်ပေါ့သူလောလောဆယ်ဒီစကြံကိုတော့အခင်စကြံဆိုတော့လမ်းလျှောက်တင်တာနဲ့တော့ကိုကဟိုပါဝင်ပူပေါင်းစေကျင်းတဲ့ပေါ်လေဒါမဲ့တော့ဝီကြီးအခက်ခဲတွေ့လို့ကျွန်တော်ပုံဝင်ပူပေါင်းဖို့နည်းနည်းအခက်ခဲတွေ့နေတယ်ပေါ့နော်အခုနေ့ပြေတကြံကိုလမ်းလျှောက်တကြံနဲ့အတူတကြံစုံတစ်ခုပါတတ်မှတ်ထားပြီးရေကစားမန်နက်တွေကိုတကြံစုံထဲမှာလာကစားဖို့ဖိတ်ခေါ်ပြီးအာရမန်အဖွဲ့စည်းကအကူအညီတွေပေးသွားမှာဖြစ်ပါတယ်အခုနေ့တကြံအတွက်တိုင်းစာရေးအစိုးရအဖွဲ့ကသိန်း20ထောက်ပံ့ပြီးကျန်တဲ့ငွေကြေးကိုဌာနဆိုင်ရာတွေနဲ့လွှတ်တော်ကိုယ်စားလှယ်တွေပေါင်းပြီးရန်ပုံငွေရှာဖွေပြီးဆောင်ရွက်သွားမယ်လို့သိရပါတယ်ကျွန်တော်မင်းညိုပါခင်ဗျာ